ရေကူးအကစားနီးမှာကစားသမားမျိုးဆက်မပြတ်ဖို့ဆိုရင်သက်ဆိုင်ရာကအလားအလာရှိတဲ့လူငယ်ကစားသမားတွေကိုပညာရေးပိုင်းနဲ့အကစားပိုင်းမှာမျှတအောင်အကူအညီပေးနိုင်ဖို့လိုအပ်တယ်လို့မြမရေကူးချန်ပီယံဟောင်းတူကပြောကြားလိုက်ပါတယ်ထက်လူကသတင်းပေးပို့ထားပါတယ်ရေကူးအကစားသမားတူမှာအသက်16နှစ်မှာကစားသမားဘဝအကောင်းဆုံးခြေနေကိုရရှိတာဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့အသက်14နှစ်ကျော်ရင်ကစားသမားတွေဟာပညာရေးကိုပဲဦးစားပေးရတာကြောင့်လူရေးစဉ်ကစားသမားတွေမရှိသလောက်ရှားပါလာရပါတယ်ဒါပြင်အဖွဲ့ချုပ်ပြောင်းလဲတဲ့အတူကစားသမားတွေကဘဝအာမခံချက်အတွက်ထောက်အပံ့ကူညီကောင်းများရှိသေးတာကြောင့်ရေကူးအားကစားပြန်လဲဥမော်လာဖို့ခက်ခဲနေရပဲဖြစ်ပါတယ်ရေကူးအားကစားဆိုဘယ်နှစ်မှဆိုတာထက်ကိုပထမဆုံးရေကူးဟာဖြင့်မြခြင်းရဗျာယောက်ျားလေးတွေဆိုရင်အသက်19လောက်မှသူတို့ရဲ့ peak အမြင့်ဆုံးအချိန်ဖြစ်လာတယ်မိန်းကလေးတွေဆိုရင်တော့15 14 15ပါနော်ဒါပေမဲ့ကျွန်တော်ခုကလေးတွေကတစ်ခါမွေးလာလိုက်အသက်16နှစ်လောက်ရအောင်ယောက်ျားလေး16နှစ်15 16လောက်ရအောင်ဆယ်တန်းဆောင်ရွက်ပြန်မကူးလိုက်ဟိုအခုမွေးထားတဲ့ဟာတွေကြတော့အရန်ငယ်တော့အခုတော့ကူးတယ်နည်းနည်းကြီးလာကြပြန်နေမကူးတော့ပြန်အောင်ဖြစ်တယ်အဲကြောင့်ဟိုရေရှည်စီမံကိန်းသွားမယ်ဆိုရင်တော့အခုကလေးတွေ10နှစ်ကလေးတွေကိုတိချာသွားပြီးတော့9နှစ်20နှစ်ဆိုရင်အသက်20အတွင်းမှာအကယ်၍သူ့ပညာရေးကိုလည်းဘလို့ထောက်ပံ့မယ်ကွာပညာရေးကိုလည်းဒီတိုင်းအရေးမကြီးဘူးရေပဲကူးဆိုတော့တယ်မဖြစ်ပြန်အဲကြောင့်အဖွဲ့ချုပ်ဒေါမုံရင်အကစားဝန်ကြီးဌာနအနေနဲ့ဒုချွန်တဲ့အကစားသမားတွေကိုဖြစ်နိုင်ရင်ဒီရေကူးကိုလည်းအကစားကိုလည်းထွင်ထွင်လောက်ခိုင်းမယ်ပညာရေးကိုလည်းတစ်ဖက်တစ်လမ်းနေဘလို့အကူအညီပေးနိုင်မယ်ဆိုရင်တော့မြမအကစားရေကူးကတော့ပြန်လဲဥမော့လာမယ်လို့ထင်ကစားသမားတွေအတွက်ထောက်ပံ့ကောင်းတွေပေးဖို့အပြင်နိုင်ငံရေးချားကိုစစ်လွတ်ပြီးတော့ရေကူးပညာကိုလေ့ကျင့်စေတာတွေနိုင်ငံရေးချားမှာရှိတဲ့မြန်မာနိုင်ငံသားရေကူးကစားသမားတွေကိုရှာဖွေပြီးတော့နိုင်ငံကိုစားပြုလေရေးစင်ဖြစ်မွေးမြူတာတွေလုပ်တင်တယ်လို့နာကာယာမာခတ်ဆူရှိကဆိုပါတယ်။ဒါအပြင်ရေကူးအကစားနည်းဟာတပွဲလိုသွားရောက်ရှင်ပြိုင်လို့မရတဲ့ကစားနည်းဖြစ်လို့နှိရှိလေ့ကျင့်ပြင်ဆင်ပေးဖို့လိုအပ်တယ်လို့လက်ရှိလေရေးစင်ကစားသမားတွေကဆိုပါတယ်။နိုင်ငံခြားကစားသမားတွေကဟိုသူတို့ထောက်ပံ့ပေးတဲ့ထောက်ပံ့ကောင်းတွေကအများကြီးရှိပါတယ်။ဒီကျွန်တော်တို့ဒီရေကူးလောက်ကမှဆိုရင်ထောက်ပံ့နိုင်တာတိတ်တယ်မရှိဘူး။နောက်ဟိုပြန်ဝဲနီးမှသူတို့တွေက2လ3လအနေနဲ့မှထောက်ပံ့နိုင်ဖြစ်တဲ့ကြောင့်မို့ရေကူးအောက်စားနေရအဲ့လိုလုပ်လို့မရဘူး။ဟိုနှစ်ရှိလာများလေ့ကျင့်ပြောများနှစ်ရှိလာကြလေ့ကျင့်ပြောနှစ်ရှိလာကြမို့ထောက်ပံ့ပြီးတော့အကောင်းဆုံးထောက်ပံ့ပြီးတော့မှဟိုတကယ်ပြန်ဝဲမှရွှေရတဲ့အောက်စားနေဖြစ်တဲ့ကြောင့်မို့ဟိုအချိန်ကြာကြာနဲ့ဟိုထောက်ပံ့ပြီးတော့အချိန်ကြာနဲ့လေ့ကျင့်ရင်တော့အမြင်မှုတွေအများကြီးရမယ်လို့ညွှန်ပြပြအာသာပြင်မအာသာဓမ္မအိုင်းနဲ့ကျွန်တော်တို့နဲ့ကွာခြားချက်ကတော့အဲ့လိုထင်မှုရတယ်ဟုတ်ဒီကူအာသာနီဟာအဓိကပြိုင်ပွဲကြီးတွေမှာမြန်မာနိုင်ငံအတွက်စုစည်းတွေစုကူပေးနိုင်ခြင်းမရှိတာဆယ်စုနှစ်ကျော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်လက်ရှိချိန်မှာတော့မြန်မာရေကူးအသင်းနဲ့အခုလမှကျင်းပခဲ့တဲ့ထိုင်းပင်းရဲ့သမီးတော်ဖိတ်ကော်ရေကူးပြိုင်ပွဲကိုတော်ရောက်ရှင်ပြိုင်ခဲ့ပြီးတော့ရွှေတဆိတ်စုအပါအဝင်စုတဆိတ်29စုထိရရှိခဲ့ပါတယ်။ဒါပေမဲ့လည်းဒေတာရင်အဓိကပြိုင်ပွဲတွေမှာစုတဆိတ်တွေနဲ့ဝေးကွာနေပြီးပြန်လည်ရရှိဖို့ကိုကြိုးစားမှုတွေတော့ပြုလုပ်နေရပါသေးတယ်။ကျွန်တော်ထက်လူပါခင်ဗျာ။